아, 소민아. 야, 아직. 미 엄마 비디오다. 엄마 비디오 엄마. 아, 나비. 도카 바베과. 나 애라 좀 메마 리네가 앞이 마 떠지나. 애라 바베. 앞인 떠야옹 지 떠외야옹 소라래 뚜로 베과. 삐로과 삐마 지 떠외라 떠나이라 베 자메 하과. 뚜로와 나나이라 나비나. 떠지나. 소민아. 나 좀. 민네리. 메마 미 유네과. 메마 소라 마까오무 베도만래 마까오무. 과. 뚜로 마 떠뼈라잉. 뚜로 보 도다 쳐대. 내사만 갑니다. 삐로리. 암만데야 뚜로리 집에. 너? 호 뚜로 마래 소라 롱와 오므시부. 뚜로 아미네 암만리 집에. 내니 뚜라이니. 뚜로의 마하 렌네 미에이리 차 삐로. 뚜로 아미 에이뺀 도와. 내사만 와. 나도 거리 짜이니 메이마는 나방 찜을 하이 지나. 나 도와. 나 쓰고 미시라. 거리 짜이 뚜로 와리. 파야드 켄테 당 뚜로가. 만진네 두리 나 뼈 라이 뭐 까운 딱하리 짜이니 ngali 이런 거 쓰이 못해요. 내요 업 라이트나 짜라이다 나 쓰고 못해요. 메이마 소라 아찌 뭐 까운 뜨야마 뭐 까운 에이 대마로 미 아마로 뭐 봐우 그래도 차들이 베르마 야 또 하자매 메이마 유라 마래 할라 조카 칸야래 할라 뭐 나자 뇌도라 뭐 우도 차 호 와르요. 네노, 네노. 도카 냐레 보. 마 오바네 미마. 바운지. 바운지 참. 아쿠 자로 쉣네레 보. 헐라. 더 참미마르고 뼈라 봐노. 네노. 마마 아데로. 흠. 아쿠 브리파 인 도아 사메. 삐마 베. 나섬 비시 도외메. 도메. 오케이. 티 똥롬에 망라이다. 어, 오케이. 别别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 
ထားလက်သွားရဲ့အမလေးဟိုအာဟိုအဲ့ဒါမိမမဟုတ်ဘူးအကိုကဟိုလူပြူလူချွတ်လူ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 ပြူလူလူမိမမဟုတ်ဘူးမားနေတာအဲ့ဒါမိမမဟုတ်ဘူးအဲ့ဒါဟွာလေအကိုရဲ့အမကြီးအမကြီးအရင်အိမ်ကအရင်စီစားကြောင်းလားအရင်អော်တာအာပြေးမဟိုဝတ်တုံမဟိုတိုင်ကီမဟိုကွာဆုံးဖားရမစ်ကမများနေငါပါရိုက်လဲမဲတို့ငိမ့်ငိမ့်နေတော့အဲ့ဒါအေးအာပြေးမဟိုရုပ်ဆိုးမအဲ့ဒါအလကတူရလေဟိုအမျိုးတွေအတွက်ကွာပူတော်ဒေတာထွက်ဟိုဆေးမြင့်နဲ့ဆေးရည်တွေတွားချာရအောင်ဆိုပြီးတော့ခေါ်လာတာကွာမရှာခင်ဒီမှာခဏလေး breakfast လာစားတာအဲ့လိုမျိုးအော်ပူတော်ဒေတာထွက်ဆေးမြင့်နဲ့ဆေးရည်လားဟုတ်ဒီမရစီမှာလည်းရရဲ့ပူတော်တားရဲ့ဘီနားမှာရှိရဲ့ဟုတ်လားဟုတ်ဒီဘီနားမှာပဲလားဟုတ်ဒီဘီနားမှာနင်းနင်းလေးပဲလားနင်းနင်းလေးပဲဟောဒါဆိုရင်တော့ကောင်းတာပေါ့ကိုတော့အပြင်မယ်ကျေးဇူးဟောဒီမှာထိုင်ပါစေဟာဒီမှာညီမလေးကပြောနေတာဟုတ်မင်းရှာနေတဲ့ပူတော်ဦးဒေတာထွက်ဆေးမြင့်အစုံနဲ့ဆေးရည်အကုန်လုံးရနိုင်တယ်တဲ့ဒီမှာပူတော်ဦးသားဆိုပြီးတော့ဒီဘေးနားလေးမှာပဲဖွင့်ထားတယ်တဲ့အဝေးကြီးရှာစရာမလိုတော့ဒီမှာပဲဝင်လိုက်ရအောင်ဟုတ်ကဲ့ရအောင်အင်းအင်းကောင်းတာပေါ့အဲ့ဆိုဟိုကအပြင်သွားစရာမလိုတော့လေနော်ဟိုကပစ္စည်းတွေစုံလာညီမအာစုံနဲ့အရင်စုံပါတယ်ရှင်ပူတော်ဒေတာထွက်တဲ့ဆေးမြင့်နဲ့ဆေးရည်အစုံရနိုင်ပါတယ်ဟုတ်ပြီဟုတ်ပြီဒါနဲ့အကိုစားပြီးသွားလို့ရှင်ညီမကိုယ်တိုင်လည်းကြားမှာဟုတ်ကောင်းတာပေါ့ညီမလို့ဖြစ်နေရလဲဟုတ်ဟုတ်ဘူးကောင်းတာပေါ့ကျွန်တော်ဝေးဝေးသွားစရာမလိုတော့လေနော်ဟုတ်အော်ဒါနဲ့မဘာစားရင်ကောင်းမလဲမသိဘူးအစိတ်မှာစားလိုက်လေဘလို့ဟုတ်ဘူးအစိတ်ဆိုဟိုအစိတ်ဆုပ်စိတ်ဆုပ်စိတ်ဆုပ်ကောင်းနေနော်နော်ကောင်းနေကောင်းနေစိတ်ဆုပ်အာဒါဆိုရင်အကိုတို့မှာထားတဲ့အစားတော်လေးညီမလာချပါစစ်ကြေးကြီးနော်။အော်ဟုတ်ညီမလေးဟိုပါလဲ။ဆေးရည်ဆေးသိမ့်။အော်ဆေးသိမ့်။ဆေးသိမ့်ကဒီဘက်မှာပါ။အော်ဟုတ်လား။ဒါလေးပါရှင်။ဒါကကြတော့ပူတော်ဦးသားပေါ့နော်။ကျွန်တော်တို့ကိုယ်တိုင်ထုတ်တဲ့ပူတော်ဦးသားပါဟုတ်။ဟုတ်ကဲ့။အာဒါလေးအမီရောင်လေးဆိုရင်တော့ကြာတူးစီလေးပါပဲ။အားတော့ရှိပြီးသားပါ။ဒါပေမဲ့ညီမလေးအားပေးချင်တယ်ဆိုရင်တော့အားပေးမယ်။ထည့်လိုက်ပါ။ထည့်ရမယ်နော်။အဲထည့်လိုက်ပါ။ထည့်ပါ။အာဒါဆိုရင်ဒီအပြာရောင်လေးကပေါ့နော်။တက်ရှည်နုပြူစီလေးပေါ့နော်။ဟောတက်ရှည်နုပြူလာမှာလား။ဟုတ်ကဲ့ပါ။ယူမယ်ယူမယ်ညီမလေးခုနကတော့တော်ပြီ။အကုန်လုံးယူမယ်ညီမလေးဘာလို့ကောင်းပြီလဲ။အာဒါပြီညီမတို့မှာဒီရှိမလီ၃မျိုးဆက်လည်းရှိရပေါ့။၃မျိုးဆက်တာ။အော်ထင်မယ်ယူမ။၃မျိုးဆက်ယူမ။အော်ထင်ပေးလိုက်ထင်ပေးလိုက်။အကုန်လုံးရှိမှာနော်။အာဟုတ်ကဲ့။အာဒါဆိုရင်တော့ဒါဆိုရင်တော့ညားမယ်နော်။ရရရရရ။ဒါဆိုရင်တော့ဝိုင်းလေးလဲဆိုရင်ငါဘယ်လိုလဲမသိဘူး။ဝိုင်းရမှာပြောဝိုင်းရှိရဲ့ပူစာဝိုင်းရှိရဲ့ချင်းစောကားဒီဝိုင်းရှိရဲ့။ဟမ်ဆုံးတမျိုးစီတမျိုးစီထည့်လိုက်နော်ထည့်လိုက်နော်ကိုရှင်းမနော်ကိုရှင်းမနော်ညီမလေးဖြတ်ပါဖြတ်ထပ်ပြထပ်ပြအာပြီးလို့ရှိရင်ညီမတို့ဒီတော့တာထုတ်တယ်ခါရဘလာစီပဲရှိတယ်ခါရဘလာယူမယူမယူမအဲစကားမညာနဲ့တော့ညီမလေးပြပါဝိုင်းတော့ညီမတို့ကိုယ်တိုင်ထုတ်တဲ့ဝင်လည်းရှိတယ်ဟုတ်လားညီမကယူမအာဒါလေးရပါတော့နော်ဂရစ်ဖတ်ဝိုင်းဒါတိတ်မရှိသေးဂရစ်ဖတ်ဝိုင်းလေးရတာဟုတ်လားထည့်လိုက်ပါညီမဒါတော့မြောက်ဖြားပိုင်းဝိုင်းပေါ့နော်ဒါမြောက်ဖြားဝိုင်းအော်မြောက်ဖြားဝိုင်းလဲချဲ့တောင်ဖြားဝိုင်းလဲချဲ့အရှိအနောက်တောင်မြောက်ကုန်ချဲ့ဒီတော်တော်များအဲ့ရတယ်ရတယ်ထည့်ထည့်ဘူးတော်ဆိုရလဲထည့်ထည့်တာထွက်ကုန်ကုန်ချဲ့ရတယ်ပြန်တော့ပြန်တော့ကိုကိုရှိမှနော်ကိုရှိမှကိုရှိမှတိုက်တာလေးချင်းလေးအဲထပ်ပြောတော့ကိုကကြည့်နေပြီဆိုညီမဒါလေးကောင်းတာပါအရင်သားလိုက်မယ်နော်အေးဟုတ်တယ်ဟုတ်တယ်အဲ့ဒါကိုကိုတို့ကြည့်ပြီးတော့ကြိုက်တာရှင်းပြန်ပြီအလူရရှိပြောတော့ညီမကောင်းတာမှရှိရဲ့စောင့်နေအေးပြောင်းဝင်မှနော်ဟုတ်ကဲ့နော်ရှိပြားနေဟာအစီနော်ဒါရှေပဲအစီဒါဆေးမြင့်လေးအစီတို့အင်းတော်ကြာကြာပြီလေးကလေးမရသေးဘူးဘာလို့ရှောက်ဘာအော်နေရုံကြာတော့မှာဟာညာလေမိတော့ချင်တာနဲ့ဟာဟာကောင်းနေပေါ့နော်နင်းနေမြည်တယ်နော်ဆင်းမြစ်စုံနေပဲတကယ်အချီဝဲလဲတော့တောင်းလို့ဆင်းမြစ်စုံနေပဲဟုတ်ပါဘူးအာမိုက်ဒါရောခါရဲပေါချာရောမထက်ပြီလေနော်အာမဟုတ်ပါဘူးဟမ်အဘသူယူထားလဲညီမအော်ဒါလားအမမောင်ယူထားလीဘယ်ဟာအမမောင်လေးလဲဟိုကလေပိင်ပိင်ချောက်ချောက်နဲ့လေအဲ့လားအမယောက်ျားညီမရဲ့အမယောက်ျားအော်အဲ့အမယောက်ျားလားဟုတ်တယ်သူကပြောရဲအမသူ့ရဲ့အမတဲ့ဘလို့တဲ့တော့ပြင်ချိုးတည့်ရဲ့သူကအမအားတဲ့အာပြဲချောင်းမားရဲ့ဝတ်တုံမားရဲ့ဆန့်ကုံမြိတ်လေးရဲ့အဲ့လိုပြောရလားဟုတ်တယ်အမသူအဲ့လိုပဲပြောတာ
ဒီလိုရှိရင်တည်း तू ကပြောတည်း तू ကလူပြိုးတဲ့ဘလို့အဲ့လိုပဲပြောရပေါ့ဟုတ်လူပြိုးရဲ့ဟုတ်ယောက်ျားလာစားဟာအချစ်သူပြောပြီလေအမေမမမလေးမမနာရဘူးအမေမနာရဲ့